ပြိုပိတတ်သည်မင်္ဂလာပေါင်းနဲ့ပြည်စုံมาသည်ယခုစက်တင်ဘာ29ရက်အတွင်း9ရက်သားသမီးတွေရဲ့ญาติ6วันအတွင်းဖြစ်ပေါ်လာမဲ့ကံကြမ္မာ우10ရက်သည်ဘွားအများအတွက်ဟောပြောပူခြားပြီมาဖြစ်ပါသည်တင်ญาติဘွားဆိုတာဇူလိုင်23วันนี้ အို93တွင်မှမွေးဖွားတဲ့လူတွေဖြစ်ပါတယ်ဒီရာသီပွားတွေဟာယခုကာလမှာအတ္တပညာအသိပညာတို့နဲ့ပတ်သက်ပြီးအောင်မြင်ခြင်းအကျိုးများခြင်းအသိပညာအတ္တပညာရှည်နေတဲ့ဆက်တွယ်လောက်က ਾਇ ယာခြင်းယာသူတင်နန်းဆာမူအဲဖြီစုအောင်မြင်ခြင်းငွေကြေးစီးပွားလတ်လာပအကြောင်းမျိုးမျိုးနဲ့တိုးတက်ရရှိခြင်းမိကောင်းဆွေကောင်းဆရာကောင်းတမားကောင်းတွေနဲ့ စစဆောင်းရွာရချင်းအထူးကောင်းတဲ့ငွေဝင်ပေါက်တွေတစ်ဖက်ကရှိသလိုအဲ့ဒီငွေကြီးတွေကိုမထိနိုင်မယ်ねတစ်ဖက်ကနေပြန်ထွက်ဖို့ရှိပါတယ်မိမိရဲ့တွေးသားညီဂုံမောင်တို့မှာတငယ်ချင်းနေနေပတ်သက်ပြီးကုန်ကြဆရာတွေရှားတဲ့ญาညဆရာတွေရှိတယ်ဒါကြောင့်စာချုပ်ကိစ္စအာမခံကိစ္စတွေတတိထားပြီပါ ဒီအစည်းဆုံးကတော့အချိတ်မဖြုံးပဲနဲ့ရလာတဲ့အခွင့်အရေးကိုမြ мян ဆန်းဆန်းတက်တက်ကြွကြွလှုပ်ဖွ့လှပါれ။ကြားမာကြီးကောင်းနေပါမယ်။ချစ်မှုကြီးရည်ကောင်းပါလေ။ခရီးကိစ္စတော့လုံးဝလုံးဝမကောင်းတဲ့အခြေ။မတော်သင့်ပါဘူး။ဝိရှင်းရမယ်အကြောင်းဒီကံကောင်းမှုဒီကာလတွေမှာလိန်မောရောင်ရွှေရောင်အောင်အစွန့်ကောင်းလိုက်မြင်းနေပ াড় တဲ့ ကာလာနှစ်ခုသုံးခုရောထွေးကြပြီးဝက်ပါကံကောင်းမဲ့ရေရ ையா ဘဂဝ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 ဆိုတဲ့ဂုံတော်တနေ့ ਉਹ ပရိကုဘဆိပ်ပြီပါကံကောင်းမဲ့အခရခနာနေရနှစ်၅ခုတုံကြဟုဂါငယ်ကာကြီးကာကြီးခဝင်းငှဆိုတဲ့အခရတွေနဲ့တွေ့ပြီးအတုံးချပြေးပါအားလုံးပြုပိတကြီး ญาติมิงลาปองเนี่ยปี้ส่งจ๋าบะติเสร็จแล้วปีนอกอปัดรอบๆตัวมามิงลาชื่อตัวตุ้ยจုံจ๋าบะเลยมั้ยครับเนี่ย